okay ဒီမှာကျွန်တော် view progress bar လေးကျွန်တော် project မှာတောက်သွားမယ်ပေါ့ဗျာနော်ဒီမှာကျွန်တော်တို့နမူနာ project တွေကြည့်လို့ရတယ်ဒီမှာဒါလေးပြီးပါနော်ဆန်းလို့ရတယ် finish တကယ်လို့ဒါလုပ်တင် age ခေါ်နေချိန်မှာ face ဖြစ်သွားမယ်ဆိုလို့ရှိရင်ဒါကမှအနီကြလေးဖြစ်သွားတယ်ပေါ့နော်လိုချင်တဲ့ color ကိုချိန်လို့ရတယ်သူ့ရဲ့ github က github ကိုတွားကြည့်လိုက်ရတယ်ဒီမှာနော်ဒါကျွန်တော်တို့ဒါလေးကိုကျွန်တော်တို့ရှိမှာ install လုပ်အောင် install လုပ်မယ်ထောက်ဆက်လိုက် npm install view progress bar နော်အဲ့တော့ terminal ကိုတွားလိုက်မယ်ဒီမှာ terminal ကိုတွားမယ်ဒါကိုခဏပြပိတ်လိုက်မယ်ဆက်ခဏပြရလုပ်လိုက်မယ် npm install view progress bar install လုပ်လိုက်မယ် install လုပ်ပြီးရင် install လုပ်နေတဲ့အချိန်မှာကျွန်တော်ဒီ documentation ချက်တော့ဖတ်ကြည့်အောင် main.js မှာဘာသာလုပ်မယ်လို့ရှိရင်ဒီမှာ view progress bar မှာတော့လုပ်ရနော်ဆက်တော့လုပ်ပြရမယ်ဆိုတော့ကျွန်တော်တို့ main.js ကျွန်တော်ဒီမှာ main.js မဟုတ်ပါဘူး add.js နော်ဒီပေါ်ဆုံးပါပဲ view.use use ဆိုတော့ကျွန်တော်တို့ view.js မှာလေကျွန်တော်တို့ဒီ view ရဲ့ဒီ plugin တစ်ခုအနေနဲ့သုံးရင်လို့ရှိရင် view.use ဆိုပြီးတော့ထည့်ပေးရပါတော့ဒီကောင်ထည့်ပေးရတယ်ဒါဆိုရှင်ဒီမှာ color ကကျွန်တော်တို့ color ချက်ချင်းဒီမှာချိန်လို့ရတယ်ဒါကြတော့တွားလို့ရှင်ဒီအပေါ်ဆုံး color ကဒီမှာဒီတွားတဲ့ color ပြီးရှင်ဒီအောက်က free color ကြတော့ဒီမှာကျွန်တော် free ဖြစ်သွားလို့ရှင်ဘာ color ဖြစ်ချင်တာလဲကိုကြိုက်တဲ့ color ချိန်လို့ရတယ် height ကကြတော့ဒီမှာ start မှာဒီဒါလေး height ပါနော်အဲ့တော့ဘယ်လောက်ယူထားဆို2 page ယူထားကျွန်တော်ကြိုက်တော့ပေါ့ဗျာနော်ပြီးရှင် add.view တဲ့ view အောက်မှာကျွန်တော်ဒါသွားထည့်ဆိုတော့ကျွန်တော်တို့ရဲ့ add ကကျွန်တော်မှရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ welcome မှာယူထားတာ resource အောက်က view အောက်ထဲမှာ welcome အောက်မှာနော် welcome အောက်မှာဒီ product ကိုအောက်မှာသွားထည့်လိုက်မယ် view product ပါဒါဆိုရှင်ရပြီနောက်ဘာလုပ်မလဲဆိုရှင် page မှာပေါ်နေတယ်ဆိုလို့ရှင်ဒီမှာ this progress start လို့ရှင်ဒီမှာ progress start ထည့်သွားမယ်ရက်ချင်လို့ရှင် this progress finish နော်ပြီးလို့ရှင်ဒီက free လို့ this progress free ပေါ့ဗျာနော်ဒီမှာသူနမူနာတစ်ခုစမ်းပြထားတယ်ဒီမှာ data တော့ခေါ်တယ်ခေါ်ပြီးလို့ရှင်ဒီမှာပြီးသွားလို့ရှင် finish တကယ်ဆိုဒီ free ဖြစ်မှာ free ပေါ့ဗျာနော်ဒါကျွန်တော်တို့ project မှာစမ်းကြည့်အောင်ဆိုတော့ဒီဆက်စချင်း data ယူတာကဒီမှာယူတာနော် data ယူရဆက်စချင်း this dot PROG စလောမှာဆိုကျွန်တော်ဒါပဲပြလိုက်တော့မယ် the progress start လုပ်မယ်တကယ်လို့အောင်သွားလို့ရှင် finish တကယ်လို့ free ဖြစ်သွားရတော့ဒီအောက်မှာ cache ဒီ arrow ဆို cache လို့လိုက်နော် cache free ဖြစ်လို့ရှင်ဒီ error တဲ့မှာ the progress free ထည့်တာနော်free free တော့ကြည့်အောင်ဟုတ်တယ် free နော် free ဆိုရတယ်ဒီမှာပြလိုက်မယ် save မှတ်လိုက်မယ်ဆိုတော့ကျွန်တော်တို့ရှင်မှာတောက်လို့ရတယ်ဆိုတော့ဒါလေးကို refresh လုပ်လိုက်မယ်လုပ်တယ်မလုပ်သေးဆိုတော့ကျွန်တော်တို့က npm run watch တော့npm run watch ခဏလေးစောင့်မယ်15ရာခိုင်နှုန်း90ရာခိုင်နှုန်း10ရာခိုင်နှုန်းပြပြီဆိုတော့ဒီမှာကျွန်တော် refresh ပြလုပ်လိုက်မယ်ဗျာဟောဒီမှာတန်းနေပြီပါရင်းမြန်တယ်နော်ပြကာလာလေးကအစိမ်းရောင်လေးဖြစ်နေတယ်ဆိုတော့အရမ်းမြန်တယ်ကျွန်တော်မြင်ရအောင်ဆိုတော့ကျွန်တော်တို့ဘာလုပ်လိုက်မလဲလို့ရှိရင် height ကိုနည်းနည်းမြင့်လိုက်မယ်ဗျာနော်30ပြီးထောက်ထားလိုက်မယ်ဒါဆိုရှင်ကျွန်တော်ဒီမှာ refresh ပြလုပ်ကြည့်အောင် refresh height ကို30ထားလို့လားဘာမှမနေရလဲဆိုတော့မထူးရသလိုပဲနော်
5PA ဆိုလို့ရှိရင်cache တွေကျန်နေတယ်ဒီကောင်ကိုပေါက်လိုက်မယ်ဆိုလို့ရှိရင်hard reload ဟိုဒီမှာ error တက်နေပြီဘာ error ဆိုလို့ရှိရင်ဒါ fail ကော error မရှိလုကဒီ config ကအလုံးမလုံးတာဒါသူ့ရဲ့ဟိုတော့ကြည့်အောင်ဟောဒီမှာတော့အများကြီးပဲဗျာနော်technet တဲ့နော်ဒီမှာကြတော့ hide တဲ့ဒီ option တောက်လိုက်မယ်ဗျာနော်ဒါလေးပြကူလာလိုက်မယ်ဒါလေးဖြီလာပြီးတော့ဒီမှာကျတော့တရားအစားထိုးလိုက်မယ်โอเคနော်အဲ့တော့ဒီကောင် color ဒါ fade color ပြီးရှင်ဒါ 5ph တဲ့နော် 5ph ကျွန်တော်တို့တေချာပါ20 page နဲ့အစားထိုးလိုက်မယ် refresh လုပ်မယ် refresh အလုပ်ကိုမလုပ်တော့ option ဘာကြောင့်အလုပ်မလုပ်တာလဲကြည့်အောင်ဘာ error မှလည်းမရှိဘူးဒါဆိုဘာများမှားနေတယ်ဆက်လုပ်တဲ့ @use 5page ဆိုတာနဲ့ 5page ပြထားကြည့်အောင်ဒီမှာနော်လုပ်ကိုမလုပ်တော့ဘူးဆိုတော့ view progressbar view.use fade view progressbar work-bar view progressbar style လုံးတင်မဆွဲရတာမြန်နေရလားဟာနော်ဒါကျွန်တော်တို့ timer တစ်ခုထားကြည့်ရအောင်ဆိုတော့ဒီ finish ကို timer တစ်ခုထားကြရမယ် set time အောင်နဲ့နော် set time အောင်ဒီကောင်ကိုဟောတော့30စက္ကန့်လောက်ထားလိုက်မယ်အဲ့တော့မှချက်ခိုင်းလိုက်မယ်ဒါလည်းအတူတူပဲ fail တယ်ဒါပြရ fail ဒီကောင်နော်30စက္ကန့်လောက်ထားလိုက်မယ်ဒီကောင် refresh ပြန်လုပ်လိုက်မယ်အလုပ်ကိုမလုပ်ဒီကပြထားဒီရအောင်မှလုပ်လို့တည်တယ်refresh ပြန်လုပ်မယ်မတွားနိုင်နော် line က 2page ကအလုံးမလို့ဆိုတော့10ph documentation တစ်ချက်တော့ကြည့်ရအောင် technet 2ရဲ့ 2ph တဲ့ပြီး height ဒီမှာရှိတာမရှိဒီ technet စမ်းကြည့်ရဒီကဟောတော့20ph ထားကြည့်ရ20ph save refresh နော်မှာ20ခုနောက် height မပါတော့လုံးလို့လားမှာအဲ့တော့ကျွန်တော်တို့ကကာလာကြိုက်တဲ့ကာလာတော့ပါဗျာဒီအပြားလေးသုံးကျင်နေရဒီတော့အပြားလေးသုံးကျင်လို့ရှင်ဒီအောင်ဒီသူ့ရဲ့ကာလာကိုတောက်လိုက်မယ်ဒီမှာကာလာပန်လေးရှိသေးတယ်ရှိတဲ့တိုင်းပဲ expert ထားပြီးတော့ကာလာတောက်လိုက်တယ်သူ့ရဲ့ကာလာကဒီမှာပြန်အောင်နော်ဒီကာလာယူမယ် copy ကူးလာပြီးတော့မှဒီမှာစားထုတ်လိုက်မယ်ဒါဆိုရှင်ကျွန်တော်တို့ကကာလာအနီရောင်လေးဟာအပြားလေးနော်ဒီကာလာတိုက်ရတယ်โอเคလေဒါကျွန်တော်နမူနာပြထားတာ20ဆိုတာအရန်များနေနော်5လောက်ဆိုအတော်ပဲနော်
5bs 5bs ဒီ height မပိုင်နော်ဟေးတော့ပဲလေနော်တက်နဲ့မပိုင်နော်အဲ့တော့သူ့ရဲ့ documentation လိုက်ပဲတက်နဲ့ 5bs ပဲထားလိုက်မယ်ရပြီနော်ဒါဆိုလို့ရှိရင်တော့ဒါကတော့ကိုကြိုက်လောက် height ကိုဟိုထားပါနော်ဒါကတော့ကျွန်တော်မြင်ရလို့ထားလိုက်တာလို့ရှိရင်ဒီမှာကျွန်တော်တို့ဆက်တိုင်အောင်3တွေပါထားတာတက်ဖြတ်ပါမယ်နော်ခုနမမြင်ရလို့ okay ဒီပါတိတာရှိလိုက်ဘာမှမဟုတ်တော့ကျွန်တော်ခုနဆက်တိုင်အောင်လေးကိုတက်ဖြတ်ပါနော်ဒါ refresh ပြန်လုပ်မယ် okay ရပြီနော်ဒါဆိုရှင်ဒီ delete လုပ်ရအလုံးမလို့အလုပ်တယ်အဲ့တဲ့စိokay ဝိုင်းနော်ဒါဆိုရှင်တော့အစင်ပြေသွားပြီကျွန်တော်တို့ program ဘာလိုက်တာအစင်ပြေဆိုတော့ကျွန်တော်ဘာပဲကြံတော့မယ်ဆို load တင်မဲ့ကြံတော့မယ်နော် load တင်ကျွန်တော် refresh လုပ်ပြီးမှ load တင်နေလေလားနော်ဒါလေးအဲ့ဒါကျွန်တော်နောက်တစ်ကန်းတော့လုပ်သွားမယ်အားလုံးကျေးဇူးတင်ပါတယ်